ပေါ်လာတဲ့အကြောင်းအရာမှာလုံးဝကျွန်တော်တို့ရွှေ့လို့မရတဲ့ဖြစ်ရပ်တွေရှိတယ်အဲ့ဒီဖြစ်ရပ်တွေကလူတယောက်မှာဖြစ်ပေါ်လာတဲ့အကြောင်းအရာတွေကိုလုံးဝရွှေ့လို့မရတဲ့ဘေးရင်ပညာရွှေ့လို့မရတဲ့ဘေးရင်ကနေလုံးဝလွှမ်းမိုးထားတဲ့အသက်အရွယ်ရှိတယ်အဲ့ဒီအသက်အရွယ်တွေတခါတည်းပြောပေးလိုက်မယ်ဘယ်နေ့သားသမီးဆိုပုံသေးဘေးရင်ပညာပေါ်မှာကျွန်တော်1988ကလှုပ်လာအခုချိန်ထိအဲ့ဒီချိန်မှာလုံးဝဖော်ထုတ်တွေ့ရှိတဲ့အကြောင်းအရာလွယ်လွယ်လေးလုံးဝပြောင်းလဲလို့မရတဲ့လူတယောက်ကဘယ်လုံးမှပြောင်းလို့မရတဲ့ကံကြမ္မာစေစားမှုအောက်မှာလူတယောက်ကငုတ်တုတ်ခံနေရတဲ့အကြောင်းအရာကောင်းရင်လည်းကောင်းသွားမယ်ဆိုရင်လည်းဆိုးသွားမယ်ကံကြမ္မာရဲ့လှုပ်ရှားမှုကံကြမ္မာရဲ့ control အောက်ကိုရောက်သွားတဲ့အသက်14ခုရှိတယ်အသက်23 28 31 36 39 44 49 52 55 60 63 68 81 85 14ချိန်ရှိအဲ့ဒီ turning point အဲ့ဒီဟာတွေကိုဘေးရင်ပညာမှာလက္ခဏာပညာမှာအနောက်တိုင်းကြီးမှာအားလုံးသောစာအုပ်တွေမှာလက္ခဏာမှာရောဘေးရင်မှာတော့တူစွာတွေ့ရတယ်အဲ့ဒါတွေကို hit the milestone events happening ages ဒီလိုပြောတာအဲ့ဒီချိန်မှာဘဝရဲ့မှတ်တမ်းတင်လောက်တဲ့ဖြစ်ရပ်တစ်ခုခုကအလိုလျောက်ကိုဖြစ်လာမယ်ကိုယ်စားရရှိရှိမရှိရှိဖြစ်ကိုဖြစ်လာမယ်ဘယ်သူမဆိုဖြစ်တယ်ဘယ်နေသားသမီးဆိုဖြစ်တယ်ဘာလူမျိုးမဆိုဖြစ်တယ်အဲ့ဒီချိန်မှာဖြစ်တဲ့ဖြစ်ပျက်ကိုယုံကြည်ကံကြမ္မာကနေကံစားစရာကနေကိုအဲ့ဒီချိန်တွေမှာအကြောင်းအရာတစ်ခုကိုဖြစ်ပေါ်စေတယ်ဖြစ်ပြီးတော့အဲ့ဒီနေရာမှာကိုကဘာလုပ်ချင်တာလဲအဲ့ဒီချိန်မှာကိုလုပ်ချင်တာဇွတ်လို့ရင်အဲ့ဒီချိန်အမှားတွေကြုံတတ်တယ်ဖြစ်ပေါ်လာတဲ့အတိုင်းမျောပြီးတော့ရအောင်လိုက်သွားပြီးတော့မှစီးကြောင်းတွင်းမှာသွားပြီးလုပ်ရင် true ချဖြစ်တတ်တယ်ဒါကြောင့် Einstein ပြောခဲ့တဲ့ relativity theory နဲ့ပတ်သက်တဲ့အကြောင်းအရာတွေရှင်းပြရင် Big Bang theory အောက်ထဲမှာ black holes ဆိုတာအဲ့ဒီစိတ်ပိုင်းနေပဲအဲ့ဒီစိတ်ပိုင်းနေပဲလူသားတွေအားလုံးကကိုလုံးချင်တာကိုလုံးချင်တဲ့စိတ်ဓာတ်ကရှိပြီးသားအဲ့ဒီအချိန်ကအဲ့ဒီအကြောင်းအရာကလူသားကိုဆွဲချ gravity လေးဆွဲချအမြဲတမ်းဆွဲချတယ်အဲ့ဒီနေရာမှာသူကဆွဲပြန်တင်ပေးတယ်တင်ပေးတဲ့နေရာမှာသူပြောတဲ့နေရာတိုင်းရွေရှားလိုက်ထစ်ကိုရောက်တယ်အဲ့ဒီအသက်စိတ်ပိုင်းတွေမှာတတ်နိုင်ရင်တော့ကံကြမ္မာစေစားမှုအောက်ထဲမှာရှိနေတဲ့ဇွတ်မယုံနဲ့ယုံလို့လည်းအပိုပဲ black hole နဲ့ဝင်သွားပြီးတခြားဝေါနဲ့ပါသွားမယ်ပြီးရင်နောက်ရောက်တဲ့နေရာမှာအသင့်တစ်ခုပြင်ထားပြီးအသင့်နောက်တစ်ခုပြောင်းနိုင်အောင်စ조사မယ်အသက်စိတ်ပိုင်းလူတယောက်မှာ14ချိန်ရှိတယ်ဒီကြောင်းရာကိုဗမာပြည်ပညာရှင်တွေတွေ့ထားတယ်တကမ္ဘာလုံးကလည်းတွေ့ထားတယ်ဗမာပြည်ပညာရှင်တွေအဲ့တော့ဘုံမိလေးစသဖြင့်ဒီလိုပြောသွားပြီးတော့ပထမဘေးရင်ပညာကိုစလေ့လာတဲ့ချိန်မှာတနင်္ဂနွေနေ့မွေးသူတွေဥလှရွာဟာဥဆိုတဲ့တနင်္ဂနွေအတွက်လှဗုဒ္ဓမှာရောက်ရင်ဘုံမိရွာရောက်ရင်ရာဟုရောက်ရင်ဘုံမိလေးဟာဒီတစ်ခုပေါင်းရင်ဘုံမိကြီးစဖြင့်တနင်္လာဆိုရင်ကြာတော်သားအင်္ဂါဆိုရင်စမာအေးဗုဒ္ဓဆိုရင်လေးရွာကဟာစသဖြင့်ဒီအကြောင်းအရာတွေဖတ်ပြီးလေ့လာလိုက်တဲ့ချိန်ကျရင်ဒါတွေဘုံမိတို့ဘုံမိကြီးတို့ဘုံမိလေးတို့အကြောင်းအရာတွေအဲ့ဒါတွေအနောက်တိုင်းကဒီဖြစ်ရက်တွေဟောတာနဲ့သွားပြီးတော့အသက်ထပ်တူနေတယ်အဲ့တော့ဗမာပြည်ပညာရှင်တွေကလည်းတွေ့ထားတော့တကမ္ဘာလုံးမှာလူသားဆိုတာတစ်မျိုးပဲရှိလူသားမျိုးစေအဲ့လူသားတွေရဲ့ဖြစ်ရက်တွေမှာအကြောင်းအရာမျိုးမျိုးကြောင့်ကံကြမ္မာဇက်စရာနေထိန်းချောင်းပြီးတော့လူရဲ့ပြောင်းလဲတွေကိုဖြစ်စေတဲ့အသက်14ခုဆိုတာတော့ပုံသေးဆိုတာတော့ဗမာပြည်ပညာမှာရောလက္ခဏာမှာရောကမ္ဘာအခြားသောပညာရှင်တွေရောတသမတ်တဲ့သတ်မှတ်ထားတဲ့အသက်တွေရှိသေးတယ်ဆိုတာရှင်းပြတာပါအဲ့ဆရာရဲ့ဘဝမှာရောဆရာရဲ့ဘဝအချိုးအကွေ့တွေကိုဆရာရှင်းပြခဲ့သေးလားဒါမှမဟုတ်ရင်အဲ့ဒီအချိုးအကွေ့တိုင်းပဲဆရာချိုးကွေ့ပြီးတော့လာခဲ့တာပဲကျွန်တော်ဘဝမှာဘဝအချိုးအကွေ့ဖြစ်တဲ့အချိန်မှာကျွန်တော်ဘေးရင်ပညာလည်းမသိဘူးကျွန်တော်စိတ်ထဲမှာဒါလုပ်လို့မရတော့ဘူးဘာလုပ်ရတော့မလဲဆိုတဲ့အကြောင်းအရာပဲအဲ့တော့ဘဝအချိုးအကွေ့တွေကိုကျွန်တော်တွေ့ခဲ့တဲ့အကြောင်းအရာအများကြီးပဲပထမဆုံးအချက်ကလူလောကမှာတခါလေချိုးကွေ့တချို့ကိုကရွေးချယ်ခွင့်မရှိဘူးဆိုတာသိကြတယ်ကိုကရွေးချယ်ဖို့အကြောင်းအရာရှိလိုက်ထပ်ပြီးတော့ကံကဒီအကြောင်းအရာကိုလုပ်ရမယ်ဆိုတဲ့အနေအထားကိုမလုပ်ရင်တခုခုကိုဖြစ်အောင်လုပ်နိုင်တယ်လမ်းလျှောက်တာဝါသနာပတ်လို့ထိုင်စီခြင်းတဲ့လုပ်ကိုလုပ်စဉ်ခြေတော့ရိုက်ချိုးပြလိုက်တာပဲဒီလိုပါပဲ
ကျွန်တော်လည်းကျောင်းသူကျောင်းကနေထုတ်ပြလိုက်တယ်ကျွန်တော်လည်းမျက်လုံးတစ်လုံးကောင်းအောင်လုပ်ပြလိုက်တယ်ဒီစာကိုသင်ပြအောင်လည်းအကြောင်းအရာတွေဖြစ်လာခဲ့တယ်အဲ့တော့ဒီပြင်လည်းလုံးစရာလမ်းကြောင်းမရှိတဲ့အကြောင်းအရာတစ်ခုတည်းကိုတိုးပို့ပေးလိုက်တယ်အဲ့လိုဖြစ်လာတဲ့အချိန်မှာတစုံတရာကိုဖြစ်ဖို့အတွက်ကိုသူကတွန်းပို့ပေးလိုက်ပြီဖြစ်လာတဲ့အချိန်ကျရင်ကိုကလမ်းကြောင်းတွေပြောင်းလို့ရတယ်ဆက်မလုပ်တော့ဘူးလားလုံးမလားရွှေ့ပြစ်မလားရွှေ့ပြစ်မယ်ဆိုရင်ဒီဝင်းကျင်နယ်ပယ်ကနေတစ်စက်တခုခုကိုပြောင်းလဲတဲ့လမ်းကြောင်းကိုသွားမလားဒီအကြောင်းအရာတွေပေါ်မှာအကုန်လုံးလို့ရတယ်တစ်စက်တက်သွားလို့ရတယ်ဒီအကြောင်းအရာတွေကဥမာထမင်းငတ်နေတယ်ထမင်းချက်ဖို့ထမင်းရသွားပြီစမ်းရသွားပြီစမ်းနဲ့စမ်းမာနဲ့စားမလားပြောစားမလားငှဲ့ပြီးချက်ပြီးတော့စားမလားဒါမှမဟုတ်ရေကန်းချက်စားမလားဆိုတာတော့ကိုယ့်ဘက်ကိုပြောင်းလဲခွင့်တော့ရှိတယ်ဟင်းလေးတစ်ခွက်ရလာတယ်ဟင်းစားလေးရတယ်ကစွန်းရွက်လေးရလာတို့စားမလားကြော်စားမလားဘယ်လိုလုပ်ပြီးစားမလဲဒါလေးတော့လုပ်ခွင့်တော့ရှိနေတယ်အဲ့တော့ကိုယ်တိုင်ရွေးချယ်ခွင့်ကသတ်မှတ်ထားတဲ့ဘောင်ထဲမှာပဲရွေးချယ်ခွင့်ရှိတယ်ဆိုတာနောက်ဆုံးကျွန်တော်သိတယ်အဖြစ်ရအဲ့ဒီမှာရှိတယ်ကိုမျိုးလူသားတွေမှာလည်းအဲ့လိုပဲရှိတာဆိုတာကျွန်တော်သိတယ်လူတွေကိုနေ့စဉ်ဟောပြောတဲ့အချိန်မှာလူသားတွေမှာအုပ်စုကြီးတွေရှိတယ်များမရှိဘူးအုပ်စု6စုရှိတယ်အဲ့ဒီ6စုအောက်ထဲမှာရှိတဲ့လူသားတွေရဲ့ဖြစ်စဉ်တွေဟာအဲ့ဒီဘောင်တွေကနေကြော်ထွက်လို့မရဘူးလုံးချင်တဲ့အနေအထားအားလုံးမှာနောက်12ပါးရှိတယ်ဘာဝ12ပါးယာတိ12ပါးဖြစ်ရတဲ့အားလုံးကိုနှဝင်းထပ်ခွဲပြီးတော့ဟောရတဲ့အတတ်ပညာဟာလက္ခဏာပညာဘေးရင်ပညာနက္ခတ်ပညာရဲ့အခြေခံပဲဗျာဆရာဆိုတော့ပြောခဲ့တဲ့အသက်အပိုင်းခြားတွေမှာဒီဖြစ်ပေါ်တဲ့ turning point အတိုင်းဆရာဘဝမှာဟောဒါတကယ်ကြုံခဲ့ရပြီလားဥပမာဆိုပါစို့ဘေးရင်ဆရာတယောက်ဖြစ်ဖို့အခြေအနေရောက်လာတဲ့အချိန်မှာကျောင်းတစ်ကျောင်းကနေထုတ်ခံရတယ်ကျောင်းတစ်ကျောင်းထုတ်ပြီးတော့ဒီပြစ်စာတွေသင်နေတော့မှအကြောင်းမျိုးထပ်ပေါ်ပြီးတော့ဘေးရင်တရားတွေဘောရောက်တယ်ဘေးရင်ဆရာပြစ်ပြီးတော့မှကိုကနောက်တစ်တရားပြောင်းနေတဲ့အချိန်ထောင်ထဲကိုပြစ်ဖို့လိုက်တယ်ထောင်ထဲကပြန်ထွက်လာတဲ့အချိန်မှာဒီပြစ်အကြောင်းကလုံးမယ်ဆိုတော့လေလုံးမဖြစ်အောင်ပဲအကြောင်းအရာဖန်တီးပြီးတော့ဘေးရင်လမ်းကြောင်းပေါ်ထပ်တင်ပေးလိုက်တယ်ဆိုတာလက်တွေ့ဖြစ်ရတဲ့အများကြီးရှိပါတယ်ဆိုအဲ့ဒီလက်တွေ့ဖြစ်ရတဲ့အသက်အပိုင်းခြားဆရာဆော့ပြောတဲ့အသက်စိတ်ပိုင်းတွေနဲ့ထပ်တူညီပါတယ်ဒါကြောင့်အခုနပြောတဲ့အသက်စိတ်ပိုင်းတွေကိုမှန်ရင်သူတို့စောက်တဲ့ကမှန်တယ်စောက်တဲ့အောင်လိုက်လို့နေတာမဟုတ်ဘူးပြင်ပမှာဖြစ်နေတာတွေနဲ့ဓာတ်တူနေတာအတွက်ကြောင့်ကျွန်တော်ဒါကိုပြောပြတာကိုမျိုးရဲ့ဒီနိုင်ငံရဲ့ turning point ကန်တရားအချိုးကိုချိုးကြလို့ရမယ်ဆိုရင်ဆရာဘလို့အချိုးကြမျိုးဖြစ်စေကြလဲဆရာပညာနဲ့ရောလုပ်လို့ရလားကျွန်တော်ပြောပြမယ်တိုင်းပြည်တစ်ပြည်ရဲ့ကံကြမ္မာရဲ့အချိုးကွေကိုကဲတွင်နိုင်တာကိုတော့ conduct လုပ်တဲ့လူတွေပေါ်မှာမူတည်လေပဲ conductor လို့ခေါ်တာပေါ့ဒီဝိုင်းတစ်ခုမှာ orchestra တစ်ခုမှာရှေ့ကနေဒုတ်ကလေးကန်ပြီးတော့ဒီဝိုင်းကိုထိန်းချုပ်သွားတယ်လို့ conductor လို့ခေါ်တယ်လို့ကားတစ်စီးကိုမောင်းနေတဲ့သူကိုလည်း conductor လို့ခေါ်ကြပါဆိုဗျာအဲ့တော့မြန်မာနိုင်ငံရဲ့တစုံတရာသောအချိုးကွေကိုဖန်တီးရင်တော့ conductor နေတော့ချိုးကွေသွားမှာပဲကံကြမ္မာကတော့ဒီအချိန်မှာပျော်ရွှင်ရတဲ့တီလုံးလေးမှုတ်မှလားတီးမှလားငိုကြွေးရတဲ့တီလုံးလားတိုက်ပွဲဝင်ရတဲ့တီလုံးလားဆိုတာတော့တီလုံးကတော့ဒီအတိုင်းပဲတက်လာမှာပဲကွန်ဒက်တာကတော့ဒီတီလုံးကိုမှဘယ်ဘက်ကတော့ကြဲကြဲអော်ပါဘယ်ဘက်ကတော့တိုးတိုးလေးတီးပါဘယ်တန်ကတော့များပါစေဘယ်တန်ကတော့တိုးပါစေဘယ်တန်နဝင်းချိုးပါစေဆိုတာတော့သူ့ပေါ်မှာမူတည်မှာပါပဲဆိုပါစို့ဗျာဗမာနိုင်ငံ2020ခုရောက်နေပြီဘေးရင်ပညာမှာအနှစ်90မှာတခါအကြောင်းအရာထူးထူးခြားခြားတွေရဲ့တိုက်ဆိုင်မှုတွေဖြစ်တတ်တယ်ဆိုပါစို့ဗမာနိုင်ငံရဲ့ဖြစ်ရမှာလွန်ခဲ့တဲ့နောက်ကနှစ်90ဖြစ်ရကိုပြန်ကြည့်ကမ္ဘာမှာလည်းလွန်ခဲ့တဲ့နှစ်90ဖြစ်ရနဲ့ထပ်တူညီတာပြန်ကြည့်ဘာလို့ဆို90 years ကို rhythm တစ်ခုလဲတယ်လို့သတ်မှတ်တာအောင်9 years rhythm တစ်ခုနောက်10နှစ်ကိုone decade rhythm တစ်ခုဒီလိုသွားကြတာ哦ဒီ rhythm လေးနဲ့သွားကို rhythm နေပေါ့အဲ့ဒီ rhythm လေးနဲ့သွားမယ်ဆိုရင်1930ဖြစ်ရတဲ့မှာစဉ်းစားကြည့်လေဆရာတော်ဝိဇာကရပောင်း166ရဲ့အစာငတ်ခံဆန္ဒပြပြီးတော့ပြန်လွန်တဲ့အချိန်မှာဒီ
ရွှေတုံပြားရဲ့အနောက်ဘက်မုံမှာဆရာတော်ကိုပြန်တော်မူပြီးအဲ့မှာတကြိုတဲ့အခမ်းအနားကျင်းပခဲ့တယ်အဲ့ဒီနေရာခုဥဇာရနေရာပေါ့နော်အဲ့ဒီနေရာမှာအဲ့ဒီချိန်တော့အင်္ဂလိပ်လက်ထဲမှာပဲအဲ့ဒီနောက်ဘက်မုတ်ကအချမ်းရှိတယ်အဲ့ဒီနောက်ဘက်မုတ်ကြီးကိုဒီလအခုလိုမတ်လ2ရက်နေ့1930မှာအင်္ဂလိပ်တွေကဖယ်ပေးပြီးတော့လူတွေလက်ထဲပြန်ထည့်ပေးတာလေအဲ့ဒီလိုတချို့သောအကြောင်းအရာတွေကိုမြန်မာနိုင်ငံကတခြားနေရာတွေရှိတဲ့ရပိုင်ခွင့်တွေပြန်ရမယ်အဲ့ဒီအချိန်မှာလူမျိုးရေးထိကြုံ1930မှာအကြီးကျယ်ဖြစ်တယ်ပြီးတော့စစ်တကောင်းမှာကြီးကျယ်ဖြစ်တဲ့စစ်တကောင်းလူငယ်ပြဿနာဗမာပြည်မှာရှိတယ်ဘူးသီးတောင်မောင်တော်ဝင်းကျင်မှာပြဿနာအကြီးစားကြီးဖြစ်တာ1930ခုနှစ်လေတကယ်ဖြစ်ခဲ့တာပြီးတော့အဲ့ဒီ1930မှာပဲဆရာစံတပုံဖြစ်တာအဲ့ဒီဒီဇင်ဘာမှာလေဒီဇင်ဘာ30မှာဆရာစံတပုံဖြစ်ခဲ့တာဒီလိုပဲဒီနှစ်ထဲမှာလေမငြိမ်ကြီး3ကလုပ်တယ်လေပဲခူးငရင်သာဝရီငရင်တကယ်ငြိမ်ကြီးတွေလှုပ်သွားတယ်3ကတော့အဲ့ဒီလိုပဲတခါကြောက်ဖြူမှာလေကြတယ်မန္တလေးမှာလေပြင်းကြတယ်ဒီလိုဖြစ်ရတယ်လည်းဖြစ်တာမျိုးတွေဒီနှစ်ထဲမှာဖြစ်နိုင်ခြေတွေအများကြီးရှိတယ်အများကြီးရှိတော့ဒီအကြောင်းအရာတွေပေါ်မှာအစိုးဖြစ်ရတွေကိုဖြစ်လာမှာပဲအတိုက်ခံနေများနေမှာပဲဒီပေါ်မှာဘယ်လိုကင်တွယ်ပြီးတော့ပြောင်းလဲသွားအောင်လုပ်ကြမလဲဆိုတာတော့ conductor ပေါ်မှာမူတည်တယ်တီးလုံးတွေကတော့ခက်ကြမ်းကြမ်းတီးလုံးတွေပဲအဲ့တော့တီးခတ်သူတွေကတော့ခက်ကြမ်းကြမ်းတီးမှာပေါ်မှာတော့ conductor ဘယ်လိုထိန်းပြီးတော့အစင်ပြောင်းဖန်တီးသွားမလဲဆိုတော့မူတည်နေတယ်ဗျာဆရာအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ2019မှာပြီးခဲ့တဲ့2019မှာလေတိုင်းပြည်ကိုတော်တော်လေးကိုဝင်ဖြစ်သွားအောင်ဖြစ်ခဲ့တာဆိုတော့ကျွန်တော်ဆရာရဲ့ဒီရင်ပညာအရဆိုလို့ရှိရင်290မှာတခါဖြစ်တယ်1930မှာဖြစ်ခဲ့တယ်ဆို2019မှာဖြစ်ခဲ့တဲ့ဖြစ်ရက်ကဒီ2020ဖြစ်ရက်ပေါ်မှာဖြည့်သွားပြီလားဒါမှမဟုတ်လို့ရှိရင်2020မှာဖြစ်ကိုဖြစ်အောင်မယ်လို့ဆရာပြောဒီလိုဗျတနေ့မှာဖြစ်တဲ့ဖြစ်ကသူ့နှစ်နဲ့သူပဲဖြစ်တာ2019ကလည်းဖြစ်တဲ့က1929မှာဖြစ်တဲ့ဖြစ်နဲ့ပုံစံသွားစစ်တာပဲလေအဲ့တော့ဒီ2020တဲ့ကိုလည်း2019ကဖြစ်ကဆက်ပါလာလည်းဖြစ်နိုင်ပါတယ်ဘယ်လို့ဆိုစေဒီကျွန်တော်တို့ဖြစ်ပေါ်လာတဲ့ဖြစ်တွေအကြောင်းအရာတွေကိုရွှေရှားလို့ရခြင်းဆိုတဲ့အကြောင်းအရာကိုတော့ပြည်သူလူထုနဲ့ဖြစ်ပေါ်လာတဲ့အကြောင်းအရာသိနေပြီဒီပေါ်မှာအကောင်းတွေဆိုးတွေဖြစ်အောင်ပြည်သူလူထုကနေနိုးနိုးကြားကြားနဲ့အေးချမ်းချမ်းနဲ့သေချာပန်းပန်းနိုင်နိုင်နဲ့လုပ်သွားမယ်ဆိုရင်ပြည်သူလူထုနဲ့အုပ်ချုပ်သူနဲ့တသားတည်းကြပြီးတော့ထိန်းသိမ်းလို့ရင်ဘယ်နိုင်ငံမဆိုစင်ပြေတယ်ဗျဘလောက်ခက်တဲ့အကြောင်းအဖြစ်ကျော်လွှားနိုင်တယ်ဒါဗီဒီရဲ့အနေထားမှာတော့အုပ်ချုပ်သူတန်းစားလို့ခေါ်တဲ့တနင်္ဂနွေဂျိုနဲ့အခြေခံလူတန်းစားမင်းလို့ခေါ်တဲ့တနင်္ဂနွေဂျိုနဲ့အခြေခံလူတန်းစားလို့ခေါ်တဲ့စနီဂျိုကျုံလို့ခေါ်တဲ့လူတွေပေါ့အခြေခံအုပ်ချုပ်တဲ့လူတန်းစားဒီတစ်ခုပေါင်းစည်းတာဓာတ်မိန်တော့အန်ဒေါဒဗျအန်ဒေါဂတ်ပြီးစီဝင်သေးတယ်အန်ဒေါဒတကယ်ကိုစွမ်းအားကြီးမားတဲ့တေဇောဓာတ်တကိုးတစ်ခုကိုရတယ်ဒီနှစ်ခုပေါင်းစည်းတာဗီဒီပြင်းတဲ့နှစ်သာတာပြည်သူလူထုအောက်ခြေခံနဲ့အုပ်ချုပ်သူတို့ပေါင်းစည်းကြည့်ပါတိုင်းပြည်ရောလူမျိုးတွေရောအကုန်လုံးကောင်းခြင်းကိုရစေတယ်ဒီဓာတ်ကိုရအောင်ယူလိုက်ပါကျေးဇူးပါဆရာအခုကျွန်တော်တို့သိချင်တဲ့ဘဝရဲ့အချိုးအကွေ့ turning point နဲ့ပတ်သက်ပြီးတော့ဆရာရဲ့ဘဝဖြစ်စဉ်တွေရောဒါအကုန်လုံးကိုပညာအရာကိုအကုန်လုံးပြည့်စုံဖြည့်သွားပြီးတဲ့ဆရာစံစာတွေကိုကျေးဇူးအများကြီးတင်ပါတယ်ဗျာကျေးဇူးပါဆရာမျိုး thank you ပါဗျာဆရာကျွန်တော်တို့နောက်တစ်ပတ်ကြာလို့ရှိရင်ရေရာပညာနဲ့ပတ်သက်ပြီးတော့ကျွန်တော်ဆက်ပြီးတော့ဆွေးနွေးပါမယ်โอเคရေရာ